ဒီဟာငယ်ငယ်တော့တော့အဲ့လိုလဲပို့မိပါရရလောက်ခံထားတာပဲလေကြတော့သူတို့ပကြေတတ်တာတွေလေသူတို့သိတာပေါ့နော်သိရပေါ့အဲ့သူတို့ပကြေတတ်တာတွေသိလို့သူတို့ကနေပြီးတော့ဘလို့ပြန်လုံနိုင်တဲ့အရာလည်းမရှိသေးတော့ငိုတာပဲလေဟုတ်တယ်အဲ့ငိုတယ်ဆိုတာကိုယ်တိုင်ကိုယ်ဟာသူတို့ပကြေတတ်တာသူတို့ပြန်လုံနိုင်တဲ့အားမရှိသေးလို့မလုံတာပဲဟုတ်တယ်အဲ့အဲ့လိုမျိုးလို့ဖြစ်တာနေပြီးတော့သူတို့အဲ့ဒီဟာနေပြီးတော့သူတို့ရဲ့ဒီတတ္တဝါတိုင်းခွေးတွေပါလဲပါတယ်ဝက်တွေပါလဲပါတယ်ကြက်တွေပါလဲပါတယ်ဒီအုံနောက်ပေါ့နော်ပြန်ပါအဲ့ဒီအုံနောက်ဆိုတာနှွားတွေပါလဲပါတယ်ကြွဲတွေပါလဲပါတာပဲမဟုတ်လားပါတာပဲအဲ့ဒီအုံနောက်တွေကဘာလုတ်တလဲလို့မသိဘူးပြန်ပါဟုတ်ပါတော့ပြန်ပါဘာလုတ်တလဲလို့မသိတော့အဲ့ဒီအုံနောက်ကိုဘယ်သူမှမြင်နိုင်ဘူးဟုတ်တယ်အဲ့ခင်ဗျားတို့တော့ကြားဘူးမလားမကြားဘူးလားပြုတ်ကြားဘူးလားတူရှိတယ်။ညီမ။ကျွဲတွေပေါ့နော်။ညီမလေ။ကျွဲတွေကိုခွဲစိတ်ပြီးရလား။ဟိုတော့ဘုံတော့ထင်ပါနေရာနဲ့နေရာကိုဟိုဝါယာထည့်ထားတာပေါ့နော်။ဟောညီမညီမ။ဝါယာထည့်ပြီးတော့ဒီမှာအထက်မှာဒီ frame လေးနှစ်ခုလေး။ဒီ area လေးနှစ်ခုလေး။ဟုတ်ကဲ့။ကျွဲကောင်းပါထားတာပေါ့နော်။ညီမ။เออเอลเวทาทาပြီးတော့ခါလဲတခုနှိပ်လိုက်လို့ရှင်ဒီကနေတော့တခုနှိပ်လိုက်လို့ရှင်တိတ်ကြွယ်လိုက်ခတ်တော့ဩဒေါသခတ်တာဒေါသခတ်ဒေါသခတ်ဒေါသတဲ့အတောင်နှိပ်တယ်ဟုတ်တယ်ဒါလျှက်စ်ပဲဗျဟုတ်ပါဘူးလျှက်တယ်လျှက်တယ်ရေဒီယိုလျှက်တယ်လို့နှိပ်တယ်လိုက်ကုန်ပြီခါလဲဩတူပြေးဖို့ရှိရမှန်ပါဒီကိုတောင်းရောက်လာပြီဆိုတော့ဗျာရှင်ပါကိုယ်တိုင်ကိုရောက်လာပြီကိုယ်ပြေးတောင်ပြေးနိုင်တဲ့အဖြစ်သူ့လော့ပြေးနိုင်တဲ့အဖြစ်မရှိတော့ဘူးကိုယ်တိုင်ရောက်လာပြီဆိုနောက်တစ်ခုနေလိုက်ဟုတ်ရပါတယ်ရွေးဆက်ရုပ်လို့ဆက်ရုပ်လို့ပဲပေါ့နော်ဟုတ်တယ်ဒါပြောရရပါတယ်ဟုတ်ဟုတ်ဟိုအဲ့ဒါကိုကျုပ်တို့ငယ်ငယ်တုန်းကအဲ့ဒီပြပွဲအကြောင်းတွေကိုကျုပ်တို့ဖတ်ရတယ်ဒီလိုရလာလာပါလာမသိတော့ဘူးဒါတော့ဟုတ်ဟုတ်နော်အဲ့တော့သူလိုလားတော့ဒါကြုံပြောချင်တာဒါခင်ဗျားတို့လည်းသိဖို့အတွက်ပြောတာနော်ဟုတ်ပါကျုပ်တို့ရဲ့အုံနောက်ကတကယ်ဟိုရင်းနေရဲ့ဒီကျုပ်တို့ရှိခဲ့ကြိုက်တယ်မကြိုက်ဘူးဘုရားလားနော်ပြန်ပါအဲ့ဒီဟာတွေရဲ့ဆော့ဝဲတွေဝင်ထားတယ်တွင်းထားတဲ့ဟာပဲဗျာဟုတ်တယ်နော်အဲ့ဒီဆော့ဝဲတွေတွင်းထားတဲ့ဟာကိုကျုပ်တို့အဲ့ဒီဆော့ဝဲကိုခုနသိတဲ့လူကနေပြီးတော့ဘုရားထဲကိုစိုက်လိုက်တာပေါ့ဗျာနော်ပြန်ပါစိုက်ပြီးကြလားဒါဒေါသထွက်တဲ့ဆော့ဝဲဒါတော့ဒေါသပြတ်သွားလို့ဆိုပဲမင်းတို့ရလာပြီးတော့ကြွေးရခတ်တာကိုသားကိုရောက်နေပြီဟုတ်လားညီမကိုသားလည်းရောက်တော့ခတ်တာခတ်ကျင်တဲ့စိတ်မျိုးရှိတော့ဘူးခတ်ကျင်တဲ့စိတ်မျိုးရှိတော့ဆိုတော့ပြန်ရက်သွားရောအဲ့ဒါညီမဟိုတိုက်လာတဲ့ကြွေးရတော့ဘာပြန်ရက်ပါအောင်ဒီနေ့ခလုတ်တင်လိုက်တာနဲ့ရက်သွားတယ်လို့ဆိုတော့ဒါဆိုဝဲဆိုတာသိကြတယ်ဘုန်းဘုရားဗျာသိကြတာပေါ့ဗျာအဲ့ဒီဆိုဝဲဆိုတာသိကြတယ်လို့သူတို့လူတွေကအုံတော့ထဲကဒုတော့ကလည်းသောဝဲပဲညီမခင်ဗျားတို့လည်းဝင်ခဲ့တာပဲသောဝဲလေးဝင်တာပေါ့သူတို့လည်းသောဝဲလေးဝင်နေတာပဲညီမကျွန်တော်တို့ခင်ဗျားတို့ဒီစိုးတစ်ခုထောင်းတယ်ဆိုတော့เนาะညီမသူတို့ဆိုရင်ငရုစုံနဲ့မရုပ်ကြပွေးနဲ့ငရုကြီးထောင်းတယ်ဆိုဒီလိုထောင်းတာပဲတည်တယ်เนาะဟုတ်တယ်ပြအဲအဲ့လိုတော့မဟုတ်ခဲ့တယ်ဒီလိုထောင်းအောင်ပါလဲဩတစောင်းထောင်းအောင်ကျိတ်ထောင်းတော့ကျိတ်ထောင်းရယ်ကျိတ်ထောင်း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 ကျိတ်ထ
เนี่ยตะล่ะเนี่ยแกตะลองมุ่งเนี่ยกวยลงกวยลงเสียตะลองมุ่งเนี่ยจิกเลยตะลองมุ่งตรามีจีนเนี่ยหลุดทาเลยเองอ่ะยีจีนเนี่ยหลุดไปแล้วเนี่ยอ๋อดอกดาตะน่ะกวยตีๆทีซะซะนี่หลุดออกมาปุ๊บเนี่ยตีๆทีเนี่ยซะเอลาโอเคเอาไม่ท้องหมดเนาะไม่เจ็บไม่เจ็บโอเคครับคุณน่ะเปียวอ่ะตะน่ะตัวท้องแล้วท้องเนี่ยเจ็บไม่เจ็บเลยเจ็บอ๋อไอ้หลุดอ่ะรู้อยู่ไม่ตัดบอกกว่าเลยไอ้หลุดอ่ะเปียวอ่ะเนาะ ตัดได้ก็จะดิลูกเจ๊ท้องนี่ท้องอะไรเนี่ยท้องเนี่ยอยู่พี่น่ะจริงๆว่าท้องอยู่อยู่มาดิลูกปวดซวยๆท้องหอดเด้
เนี่ยเราเห็นว่าเสียเลยจ้องยิ้มส่งชิบะเลยกว่าจ้องชิบะมาชั่วบ่มาเลยบ่อยู่เลยอ๋อหอบดีหอบดีสาวมามาเตียนนี่แหละหาว่าอยู่อยู่ปุ๊บอยู่มาท้องเลยอยู่ตัวเราตะโลท้าวน่ะสุดแล้วขาจ้ะเราเมียวตีสวยผิดๆไปเต็มมาปิมะกูเส้นถ่าดาวะเนาะเส้นน่ะบ่เพียงเอาดาวะตะโลท้าวเส้นมาแล้วบ่เส้นมาแล้วบ่เส้นเอาดาวะไม่เส้นเนาะเลยบ่เส้นเนี่ยสิได้บ่ไหวเนาะเออบ่ท้าวน่ะได้อยู่เนี่ยสิได้ไหวเนาะโหโหอะไรว่า
段推进来的。推进的时候就大大好。大大好。就是按照标准的家的地的地位哈，就让你们推进。推进那个家了，从那保就是。这东西创业呢，悄悄的，不用空空的谈。啊，可能还是差的。啊，我估差的就差的就来，如果这种这个用啊。哦，哎，买几天电的，哈哈哈哈哈，三年的那几年的，买几天给了妈了，好的，五角买几天，五角没买，哎，好的，啊，都是要明白的，明白的，他们扩展，哎，哎，这个三年的，就是不太多，收入还好些，哎，哎，增加这个利率啊，啊，别别把老人们那几点啊，啥比较多，我们那个六七啊，没，好多了，喏，我他们啥了，啥比他们老古辈的啥没，好多了，喏。哎，一路没有路，都在哪里啊？喏，一路没有路，都在哪？这条路嘛，哎，古人的话我不晓得呐。对吗？哎，古人的话我，白露尼亚没，白露天没，白露沙没，白露乌鸦没路，古在哪里啊？对吗？这些啊，是吧？这些啊，可能在那阿布西的路，不对呐。哦，可能在那阿布。哎，可能在那阿布，特别是尼加古噶，这里阿布老西的。是啊，好不呢？对嘛？哎，他们山里有白露天的，然后出去，他们老古在那边边嘛锻炼的。对嘛？的确。的确啊，锻炼些呢嘛。锻炼啥了喂？嗯，下一头不有山呢？哦。哎，某年六月份就去了，下面头我那山里六公尺。好不呢？对嘛？这个嘛的，我们找登记路，找登记路，找记来弄的。我买车路来偷打呗。偷嘛喂！啊，没有在偷打呗，下偷就咋打呗？你啥嘛？哎呀，我就讲你不要，这个鸡皮啊，我不要了，喏。对嘛？鸡皮啊嘞，猪肉啊片，猪肉可以的，连的啥嘞？后天猪肉我就拉不到这边米的。哈哈哈哈哈哈！哎，这样子啊，这样子比啊，这样子变啊，好了。就多就多地啊，我天，搞乌了，就多啥的呀过。嗯。哎，就下面头块呢，啥买都啥点啊。对了，那买地了，讲没给他点他那里，哎，没有。比如来呢，就不在太后来吧，我也比较来呗。没啥呀。啥呀？乌的，咱西区吧，那边喏。真难来讲。哎，那看来很来呗，吃了吃了，那啥么到呀？乌的啥药啊？哎，那个城里干部不干，那就别个，可能在干部开嘛活的。对嘛？对，哎，那路口在哪边？小店多少人？好多了，喏。对嘛？哎，这干部渐渐你们叫啊，好多了。对嘛？来地方的老杨梅哥、老陈哥、老张多呀，好的，你那么好啦。对嘛？这些。小店多少人？看看来呗，得好点，伢一点点来打呀。哦。送两多人过来呢。呀。松干多也不好咯，松干也路嘛不好，原来多也不会。哦，对嘛对嘛。哎，路不好的看嘞，哎，原来多路是，你老差不多嘛，我喏。哦。这个咯，原来也多嘛，原来不好不好咯，不然也不叫他们，就多依了嘛，一般的啦，路对。啊，所以那啦，一般的不听的。原来路听的不喏，哎，这个是咯不。巴比路哎呦，没有路，路啊哪条路走呢？我讲看下路，哎，我就讲南门出来了呢。对嘛？就讲就那看下路，那咱们第五路出现的谁嘛呢？对嘛？这谁拿比咯？哎，就看下路，要得看下路，估计地基不变呢。对嘛？别那把戏的话，像公路不变，对嘛？哎，路的内侧的地，哎，路基的路出呢，地面的路出。过一年我拉看你妈吧，喏。哎，拉看你妈，我要到公路去拿。嗯，多把路外面的路都我喏。好家伙！哎，路有路去的，哎，普及了呗，哦，过年来，哎，路还多少米嘛，好啦。你拿过去。哎，家伙路，哦，我们多哈啦，他跟对面的一样呗，哎路，哎路低啊，我讲。对嘛。你拉车是啊，来咱那边拉车，我
ผู้นี้เนี่ยละกันนี่เราฉันจ้ะเนาะอ่ะเนาะอาช่องบ้านช่องเสร็จตัวมีอยู่หรือเปล่าเนาะหาลูกไม่เจอครับโอเคตะแกได้ก็တော့ไอ้ลุยหาลูกเนี่ยบ่หมดแม้กูก็တော့ตะเซ้ตุ๊ญใหญ่ตั้วได้สิเนาะตุ๊ญใหญ่มากูก็ตะเซ้สุรุษิใต้จี้จี้ไม่ได้เนี่ยดิต้นตับตั้วได้สิต้นตับโมยันด้วยไปจี้ไล่เท่านั้นเนาะအဲ့လိုနဲ့ဘာလူခံသွားလို့ဆိုဘာလူခံလို့ဝေါ်ရမယ်ကြည့်လိုက်ပေါ့ဗျာနော်အဲ့လိုဖြစ်အောင်သူများရင်ကိုကိုကြည့်ဒီကြည့်အဲ့မကြည့်ရဘူးလေဒါအဲ့အဲ့လိုမျိုးလိုကြည့်ရဆိုရင်လူငယ်လူငယ်ကိုကဒါတဲ့သူကိုအထင်သေးပါပဲဗျာနော်သေးတာပေါ့ဗျာအဲ့တော့အဲ့လိုမျိုးလုပ်ငန်းတွေအများကြီးသိခါဖို့တွေပေါ့ဗျာတင်ပါဒါတွေကိုတင်တာဗျာတင်တာပေါ့ဟုတ်ပါတင်တာကိုအတော်များများတော့မတတ်ကြပါဘူးเนาะမှန်ပါဗျာအတော်များများမတတ်ကြဘူးဆိုတော့ဒီမဲ့လည်းဒါ delay မလို့ရွတ်ရမလို့ရွတ်ရတာလို့ဒီလိုတော့မှတ်တာလေဟုတ်တယ်ဗျာအဲ့လိုအဲ့လိုမျိုးညွတ်တို့ကတော့အဲ့ငါတို့ကစားနည်းလေပဲတတ်တာပါမဟုတ်တာပဲပေါ့မှန်ပါသူကဒီတင်တယ်ဆိုရင်တော့သူတင်တာရဲ့အတွင်းထဲကနေပြီးတော့ပဲအဲ့ဒီစီကန်အတွင်းထဲကနေပြီးတော့စားမှာကိုကတတ်မှာတဲ့ဟုတ်ပါဘူးအဲ့ဒီလိုကနေပြီးတော့ဒါကိုစားတာကိုဂီးဆိုင်ရတာပေါ့ဗျာမှန်ပါအဲဂီးဆိုင်ထားတဲ့ခါကျနောက်ကြတဲ့ခါကျတော့ဟောတစိမ့်မှာသွားပြီးဆွစားရတယ်ဆိုတော့ဗျာမှန်ပါတစိမ့်မှာသွားဆွစားလို့ရှိရင်သူတို့ကဆွစားတာမစားတတ်ဘူးမစားတတ်ဘူးလို့ဆိုတာကတော့လူတွေပေါ်မှာနေတာလေဒါအဲ့ဒါတွေကများလွန်းတဲ့အတွက်ပေါ့ဗျာမှန်ပါစားဖို့ကြီးရတမျိုးလို့လို့ဖြစ်တာဆိုတော့အဲ့ခါကျကိုတစ်ခါပြန်စဉ်းစားရတာပေါ့ကဲဘင်းရပဲလို့စားပါတော့စားပါစားကျင်တာမို့လေပေါ့နော်ပြန်ပါတကယ်တော့သူတို့ကပဲလို့စားတယ်လို့လေပေါ့ဟုတ်လို့ပါနော်ပြန်ပါသူတို့ကပဲလို့စားတယ်လို့ဒါသူတို့ကတော့သူတို့ delay တိုင်းစားတာပါမတို့ကမတို့ delay တိုင်းစားမှာမဟုတ်ဘူးခရီးရဲ့ delay တိုင်းစားနေကြပဲပေါ့နော်ပြန်ပါခရီးရဲ့ delay ကမတို့စားနေတင်ထားလို့အဲ့ delay နဲ့မတို့ကစားတာပဲအဲ့ဒါဆိုမတို့ထဲသူတို့ကောင်းတနေ့ရှိလို့လားပေါ့အဲ့လိုမှရှိဘူးဆိုရင်တို့ကဘာလို့တို့ကြောက်နေရမလဲတို့ကဲရစရာမဖြစ်အောင်ဘယ်လိုလုပ်နေရမလဲねဘာစဉ်းစားနေဖို့လိုတယ်လဲပေါ့နော်ဟုတ်ပါရဲ့ဗျာဟိုအဲ့လိုဖြစ်သွားပြီးတော့ညတို့ကနောက်ဆိုတော့ဆွသားရတာဘယ်မသိတဲ့အိမ်စားမသိတဲ့သူဒီမှာစားရစားသိတဲ့သူဒီမှာစားရစားတော့ဖြစ်သွားတာဘာမှဖြစ်တော့ဟုတ်တယ်ဟုတ်တယ်အဲ့လိုပြောရစင်တော့ညတို့ကဒါဆော်ဝဲစီကိုပြောမလို့ဒါနော်ပြန်ပါဗျာအဲ့လိုမျိုးနဲ့ကျွတ်တော့လေးကျင်တာဟုတ်ရနော်ဟုတ်ပါဘူးနောက်တစ်ခါဘုန်းကြီးဖြစ်လာတဲ့ခါကျသိခါဘုရားအများကြီးဖြစ်လာဟုတ်တယ်နော်ပြန်ပါဗျာအဲ့သိခါဘုရားအများကြီးလည်းပဲသူ့သိခါဘုရားကြက်ရမယ်လို့ဆိုတဲ့အတိုင်းကြက်တာတော့မဟုတ်ဘူးပြန်ပါဟုတ်ကောကိုယ်ဆရာနေတယ်လို့ဆိုတာမျိုးလို့လို့နေတာတော့နေတာမဟုတ်ဘူးပြန်ပါဟုတ်လားဒါပဲလို့လဲဒီတိုင်းငါပါလို့ဖြစ်ဘူးလို့နေရမှာတော့ဆက်ရှိတွေကိုယ့်ကိုယ်ကိုအတိဘူးဟုတ်ကဲ့အဲ့လိုနေတဲ့နေတဲ့ခါကျသူတို့ကအဲ့ဒီနေတာကြီးကိုတိုင်းကိုပါလေ့ကျင့်နေတာမဟုတ်လားဆင်ပါဗျာအဲ့လေ့ကျင့်နေပြီလို့ဆိုရင်တော့အဲ့ဒီလေ့ကျင့်တာကမတတ်သေးဘူးလို့ဆိုရင်တော့လေဒါတော့ကျင့်နေရအောင်ပါပေါ့နော်တတိထားနေရအောင်ပါပေါ့နော်တတိထားတတ်သွားပြီဆိုရင်တတိထားဖို့လိုရမလားမလိုတော့ဘူးဟုတ်လိုတော့ဘူးဟုတ်တော့မှာနော်ဟုတ်တယ်မလိုတော့ဘူးလို့ဆိုတဲ့ခါကျတော့ကိုရဲ့အဲ့ဒီလူတွေနဲ့နေနေကထိုင်နေကမှာဘာမှကိုယ်လည်းမဖြစ်တော့ဘူးမလိုတော့ဘူးလို့ဆိုတာသိတယ်ဟုတ်ကဲ့အဲ့အဲ့လိုမျိုးလိုဖြစ်တာဒါဘာဖြစ်လို့လဲလို့ဆိုရင်အဲ့လိုမျိုးလိုနေနီးထိုင်နေတာကိုကိုကလုံးပြီလို့ဆိုတဲ့အခါကျတော့ကိုလုံးချက်ကကျွတ်တို့ရဲ့ခြေတော့တွေပဲဖြစ်ဖြစ်လက်တွေပဲဖြစ်ဖြစ်ခါတဲ့အရည်တွေပဲဖြစ်ဖြစ်အသားတွေပဲဖြစ်ဖြစ်ဟုတ်လို့နော်အဲ့ဒီကအကုန်လုံးနှကြောဆိုတာရှိတယ်ဗျရှိတာပေါ့ဗျနာကျောဆိုတာရှိတာဆိုတော့ခြေပြားလေးမှလည်းရှိတာပဲလက်ပြားထိလည်းရှိတာပဲရှိတယ်ဗျအဲ့ဒါအဲ့နာကျောကဝါရပဲဗျာတကယ်ကြောင့်ဟုတ်ပါဘူးဟုတ်နော်ဟုတ်တယ်ဝါရပဲဝါရပဲလျှက်စစ်ကူးတာပဲကျန်တဲ့အတွေ့ရလည်းလျှက်စစ်မကူးပါဘူးမှန်ပါဒီအသားလည်းမကူးပါဘူးဟုတ်နော်ကျွတ်ရဲ့အုံတော့နဲ့ဆက်ထားတာအဲ့ဒီနဲ့ဆက်ထားတာဗျာနော်အဲ့နာကျောလေးနဲ့ဆက်ထားဆိုတော့ခါကျကျွတ်တို့ရဲ့ဒီလိုလှုပ်ရမယ်ဒီလိုရှားရမယ်ဒီလိုပြောရမယ်ဒီလိုဆိုရမယ်လို့ဆိုရဟာတွေကိုကျွတ်တော့မလေ့ကျင့်ရင်တော့ဘာမှမဖြစ်ဘူးဟုတ်ပါဘူးလေ့ကျင့်ထားရင်တော့ဦးတော်ထဲကိုရောက်သွားပြီရောက်သွားပြီပေါ့ဗျာဦးတော်ထဲရောက်သွားပြီဆိုရင်တော့
तू आ ऐ लीजिए ना आवारे लो जाते ना क्या मार गया ऐ लीजिए ना आवारे तो लुटा था क्या मार गया ये उदी ठाउं नहीं था मैं ठाउं डा भूलो सुलुशी है उन्होंने मैं याद दिलो है क्या मार गया ये तो आ ये उदी ठाउं है ठाउं डा दे दूर सुलुशी ना उन्होंने याद दिलो तू ये नेवी ठाउनी देना देना टाइम दूधा नहीं है ना तो उन्होंने याद दिया तो मैं उसे मिले उनको और उन्होंने नेवी ठाउनी याद दिया था तो कुलों दे दाय गोया मामूला कुआले गोदेन है दूध टाइम में कुआले वेटा मामूला डाटे तो भारों से जो लोग समझे हाँ उन्होंने याद दिया तब यो जो ना ऐसा Orenu biawan, no pulu biawan, no wujud meja. Eh, orang teh jauh darah tu, orang teh jauh dari tu, orang teh mah cawe bukan ya. Tua tua tu thalai macam bapa si mama dia. Oh, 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 no. Jadi so orang teh orang jadi yang pun ni mah sekarang ibu yang thata, tuan ibu yang thata, betul lah, no. Tua dekalo dah kalau mana macam. Belum ada sih, mana dia awal ni. Di tempat ini sih, lalu thale tuan thale dia awal, kalau kan. Tapi hobi aja deh sih, lalu thale le tuan thale dia awal. Macam tuan yang ada, kau lalu kau dia awal, kalau kan. Tuan lalu sih yang ada, kau lalu sih, ni dia dia biasa lah, kalau kan. Jadi orang awal ni aja macam ni. Jadi yang lalu sah jadi orang dia jauh kan. Orang dia jauh dah, tak dia lalu jauh. Oh, no, then may out they will look at him, daddy. Okay. The canaro, Savesi get down, no. Savesi, that's a pay a saddle grab, Savesi da Babble. Savesi, a very good carre, don't ye may, or runner, don't that babby say no. A little carre, seven or dead be the lad. Do we have to do a don't look shall I go out of your need that be, quit that be, or runner. Seven more, but that up. Mudah tak juga. Mudah tak dah lewe. Lijin tuan, lijin mana yang harus kita lakukan? Tidak tahu yang mana. Tidak tahu. Lijin ni sudah. Kita di luar luar di bawah China itu, kita di bawah China ni ni. Eh, ni lagi dah kerja sebaya. Tidak terlalu sih. Di bawah lelak mana? Lelak mana? Eh, lo di bawah kan ni ni sih. Di bawah gua jaya macam tu. Gua kaya ni ni. Eh, cakap ni lagi harus kita lakukan. เลวเลยเอาเด็กคนนี้เดี๋ยวโดนทาร์เรได้เลยชิวตามมาบ่เนาะตัวนี้เราเลยเว้ยตัวเล่ยมีว่าตัวนี้ที่ว่าเล่ยเล่ยเลยมันจะเอาลูกเสกเชงอ่ะกูยังนั่นแท้ชิวจะคู่ขอดีว่าคู่บูเลยเราหมดละเอาไปเนี่ยถ้าพี่ว่าสิโนตีอ่ะดูว่าจะดูตีกว่าเนาะเอาเด็กเนี่ยเอลูตีกว่าละลูยินลูยังอันนี้มาลูกอันนี้ตีอะไรเนาะเอาไปเนี่ยอุ้งอะไรกูแม่ที่เขยเลยสิเอาไปลูกเขยอะไร ที่เบาเดี๋ยวสิไปรูปเบาอะไรเขาดูแลเนาะที่พี่เดี๋ยวสิไปรูปพี่อะไรแต่ที่ชีด่าเลยกูไม่ชีด่าเลยมั้งกูชีด่าเลยเจ้าตัวลิงมันสูบไปรูปพี่อะไรเขาดูแลเนาะเจ้าตัวเล็กใหญ่ก็ไม่ชีเจ้าตัวมันจุดลิงได้มาเนาะลิงจะปวดเนาะเอ็งเอวดีเท่าเลยเว้ยเท่าแต่เดี๋ยวว่าเท่าแต่จานเนาะเอาแบบเนาะเอ้ยรูปเบ้ยยาพิบชีเขาบอกว่ากูไม่ลิงยังไม่ได้ปุ๊บเขาเนาะ ทำไมดาวมาเลยทำไมเช็ดหาดาวมาเลยกูไม่เลี้ยงแบบเราดาวเข้าไปเออกูเลี้ยงเนาะเลี้ยงเนี่ยเว้ทำไมเลยเช็ดหาดาวเปลี่ยวเปลี่ยวเช็ดเช็ดนั่นละอาบ้าเช็ดเช็ดนั่นละเขาดูแลเนาะเออเราเช็ดดาวเนาะเออแต่เดี๋ยวกูเลี้ยงอันนี้มากูน่าเที่ยวดาวเข้าไปเพราะฉะนั้นเปลี่ยวอะไรเว้กูเปลี่ยวไหมกูสู้ไหมไอ้เปลี่ยวอะไรสู้อะไรเลยเว้ขายชอบมอเตอร์เปลี่ยวมาละ เอางานไปเราเปลี่ยวมาละแต่เดี๋ยวมีเปลี่ยวไอ้มีเปลี่ยวเนี่ยเอาหน้าเที่ยวมาเลยเยอะกว่าเอาเนาะเปลี่ยวเราตัวนี้ไปเราดูไปเทมีเทมีเปลี่ยวไปขวาเราอย่างเทมาเนี่ยไอ้จะดูว่าบ้ามันเงี้ยมีชีโร่เนี่ยเล่มชีโร่เขาดูแลเนาะเงี้ยเนี่ยเราไม่ชีโร่ไปเนี่ยดูเปลี่ยวเยอะเนาะดูกองเปลี่ยวแทบไปเขาเขาหน้าเที่ยวมาเอาเก็บเนาะเข้าเนาะเทมาสุดแล้ว ดูเล่าด่าตัวอุนอเทียวได้เจ้าตัวมีสิ่งมีสังทุลัยได้สิ่งกูเอ้ยเขาดูแล้วเนาะใช่ไหมมีสังทุลัยด่าเจ้าตัวเส้นเนี่ยกันเส้นเนี่ยมันเนี่ยมีสังทุลัยไปเสียไอ้มีสังทุลัยด่าแล้วอุนอเทียวได้เขาดูแล้วเขาหูเนาะตัวมีผู้จัดดีด้วยไอ้กูเล่าได้ฮะได้
ที่มันผิดตาหรือไม่ได้เนาะโอ้นอกเนี่ยยောက်ตาบ่เนาะถูกป่ะไอ้တော့โอ้นอกเนี่ยบ่ารู้สึกเนาะออเดียนลุ้ดได้หาเนี่ยดาเนี่ยပြောสนเนาะบ่ได้นี่เว้ยบ่เปียถ่อเว้ยต้วยน่ะดิเว้ยบ่ถูกป่ะเปียตุ๊ดล้างชอกเด๋ไปลุชอกตะเลยถูกเด้อเนาะจิม่าตุ๊ดทิมิซ้าเด๋ไปลุปုံซันเนี่ยซ้าตะเลยจิม่าตุ๊ดสกาပြောเด๋ไปลุปုံซันเนี่ยပြောตะเลยကျွတ်တော့အိတ်တယ်ဘယ်လိုပုံစံနဲ့အိတ်တယ်လဲရှိပါရောလားရှိပါဘူးဘာဖြစ်လူကတော့တခုလှုပ်ရှားတယ်လှုပ်ရှားတယ်ရှိတာလေအကုန်ရှိပါရဲ့အဲ့ဒီအကုန်ရှိတာကိုကျွတ်တော့ဗျာသူ့တပည့်ဖြစ်လာတဲ့ဘုန်းကြီးတွေကတော့သူတင်တာပေါ့နော်တင်ပါဗျာသူတင်တာဘာတင်တုံးလို့ပြောရှိရဲ့အခုနောက်ပိုင်းကျတော့တော့ဝီဒီတွေတင်တာပေါ့နော်တင်ပါဝီဒီတွေတင်တယ်ဝီဒီတွေကဘာတွေတုံးလို့မြင်လို့ရှိရဲ့ဝီဒီတွေကလူရဲ့အဲ့ဒီကဲမလုတ်တတ်တဲ့သူလုတ်တတ်အောင်အတွက်အဲ့လိုလုတ်အောင်အတွက်သူတင်တာမဟုတ်လားဟုတ်ပါဘူးအဲ့လိုလုတ်ပြီလို့ဆိုတဲ့အခါကျတော့သူကနေပြီးတော့ပြမကျင်နာရီဘာဖြစ်ကျင်နာရီဘယ်လိုလူကျင်နာရီဘယ်လိုရအောင်လုတ်တာရီဆိုပေါ်ပါမလားရတော့ပေါ်ပါဗျာဖခင်ရဲ့ဝီနီးတိုင်းသာကျင့်နေမပေါ်ဘူးဗျာကျင့်ပါဗျာအဲ့လိုမပေါ်လို့ရှိရင်ကတော့ဒါကကသူ့ရဲ့အရိယတရားကြီးကိုရောက်ပြီနော်ကျင့်ပါဗျာအရိယတရားကြီးဘယ်လိုရောက်တယ်လဲလို့ဆိုရင်တော့သူကနေပြီးတော့အဲ့လိုတွေမလုတ်တဲ့အတွက်အဲ့လိုလုတ်တာတွေကိုဖျက်နေမှာမဟုတ်လားဖျက်ပါတယ်ဗျာမလုတ်ခဲနေတာဟာလုတ်တာကိုဖျက်တာပဲတင်ပါဟုတ်တော့လားနော်တင်ပါအဲ့တော့တကယ်လို့ငကောကလုတ်တဲ့အလေးအကျင့်တွေရပါပဲငါလေးချင်းရှိတယ်လို့တော့ငါလုတ်ပါပဲကွာနဲ့လုတ်လိုက်ရင်သူဘယ်တော့မှမကျင့်တာပဲမဟုတ်လားမကျင့်တော့ပါအဲ့မကျင့်တော့ဟောသူလည်းပဲသူ့အုပ်တော်ထဲရောက်ပါမလားမရောက်ဘူးဆိုရင်သူ့ဖို့ဖြစ်ပါမလားအုပ်တော်ထဲရောက်ပါဖို့ဖြစ်တာတော့ဟုတ်ပါဗျာအဲ့ဒါကိုဝိပက်လို့လည်းပြောရတာပေါ့နော်။ဟုတ်ပါဘူး။ဒါကတော့တို့အုပ်တော်ထဲကိုတကယ်ရောက်ဖို့ကိုတကယ်ခင်ဗျားတို့လည်းစဉ်းစားပြီးကြည့်ကြရမယ်ဗျာနော်။ဟုတ်ပါဘူး။အဲငါလုံးသမျှဟာငါလုံးသမျှဟာငါကောင်းတဲ့ရောက်မှာ။ရောက်ပါတယ်။ဘယ်လိုသွားတယ်လဲဘယ်လိုရောက်တယ်လဲဒီတော့သိမှာမဟုတ်ဘူး။မသိပြီပဲလို့လည်းပဲငါကတော့နောက်ဆိုရင်တော့ဒါမျိုးတော့လုတ်တတ်နေတာကိုယ်တိုင်းကိုကဟုတ်တော့လားနော်။ဟုတ်ပါဗျာ။အဲလုတ်တတ်တာဟာလုတ်တက်ပြီလို့ဆိုတဲ့အခါကျတော့မမားတော့ပုတ်ပုတ်ပုတ်တုံးတက်ရမှာပေါ့ဟုတ်တယ်လုံဒီကမမားတော့ဟုတ်တယ်ပေါ့ဗျာအဲ့တော့ဩတကယ့်ကိုပဲအမားကိုကြောင်းပြန်လာပြီးတော့သွားနေပြီးတော့လုတ်သွားပြီလို့ဆိုရင်ဥမှန်နဲ့လူဖြစ်သွားတော့တာဗျာဥမှန်နဲ့လူဖြစ်သွားတော့တာပေါ့ဒါကြောင့်မို့လို့ကိုယ့်ကိုယ်ကိုကိုယ့်ရဲ့လှုပ်ရှားမှုအတိုင်းကိုအမြဲတမ်းကြည့်ဆိုင်ရမယ်တင်ပါဗျာဟုတ်တယ်လားနော်တင်ပါဘာလှုပ်လို့တခါတည်းအမလုတ်ခဲနေလို့မဖြစ်လို့လောက်ရတာလို့ဆိုတာထက်ပေါ့ဒါဘာလို့လောက်ရတာဒါဘာလို့လောက်ရတာအကုန်လုံးပေါ့ဗျာနော်ရှင်းပါဗျာအဲ့လိုမျိုးတွေတုံးတုံးတတ်တတ်နဲ့ကိုကနေပြီးတော့အဲ့လိုလောက်သွားလို့ရှိရင်လွယ်လွယ်ချော်ချော်ကတော့ကိုမလုတ်ပြီးတော့ဘူးလေဟုတ်ပါဗျာလွယ်လွယ်ချော်ချော်မလုတ်ပြီးရင်အဲ့ဒီလွယ်လွယ်ချော်ချော်မလုတ်တဲ့ဟာကိုလုတ်တတ်သွားပြီလို့ဆိုရင်အုံတော်ထဲရောက်ပါလားရှင်းပါဗျာအုံတော်ထဲရောက်တာမှပဲလုတ်တတ်တယ်လို့ဖြစ်တာပဲအုံတော်ထဲမရောက်သေးရင်မလုတ်တတ်သေးဘူးမလုတ်တတ်သေးအဲ့တော့လုံနေလုံနေတာပဲလို့သူပြောမှာပေါ့နော်ပြန်ပါဗျာအဲ့လိုဖြစ်တာရတော့ဟုတ်ပါအဲ့တော့တိကြပါလို့ပြောဘာတိရပါလို့ဆိုတော့ဟဲ့ဒုတိနေရာတွေကဒုလုထားတာတွေဖြစ်တာကိုတိတာဟုတ်လို့ပါနော်ပြန်ပါဒုလုတာတွေကလည်းပဲဒုတိဝရအတွက်သူကလုံရတာပြန်ပါဗျာသူလိုလားဒီဖြစ်စီမလိုလားဒီဖြစ်စီလုံတာတွေနဲ့ရလာပြီဆိုရင်သူအတိတိပါပြီ။ဟုတ်တယ်လားနော်။အဲ့ဒီအတိနဲ့ပဲလူတွေကဆိုရင်တော့ကြတော့အော်တိုမက်တစ်လုံးလောက်သွားတာကြတော့ဒါဖိုးလို့ပြောရတာပါဗျာ။ဟုတ်ပါဗျာ။ဟောအဲ့လိုဖြစ်သွားတာဗျာ။အဲ့လိုဆိုတဲ့အခါကျတော့ကိုကတည်းကတော့ဘာလုံးလုံးငါလုံးတာမှန်ရလားငါလုံးတာဟုတ်ရလား။မှန်နေသလားဘယ်လိုပြောရပါမလဲဆိုလူတွေနဲ့စီလျောနေရလား။မှန်ပါဗျာ။တတ်နေရလား။မှန်ပါ။ဟုတ်လား။ရောနှောနေရလားပေါ့နော်။မှန်ပါဗျာ။ဒါလူတွေနဲ့ကိုယ်နဲ့ပေါင်းရောင်းနေရတဲ့လူတွေနဲ့တတလည်းမနေဘူးဖြီလျော်လည်းမနေဘူးဟုတ်တော့ရှင်ပါအဲ့လိုမနေဘူးလို့ဆိုရင်တော့မဟုတ်ဘူးလို့ပြောရမှာပေါ့တော့ရှင်ပါဗျာဥပါဒကိုခုနတော်သောအေးရဲ့သားနေပေါ့တော့ရှင်ပါဗျာအဲသူ့မိမရှိတယ်ဟုတ်လားရှင်ပါအဲသူ့မိမမကြည်နိုင်တဲ့ဟာကိုသူလုပ်နေတယ်ဆိုတော့ဟုတ်တော့ပေါ့ပြလုပ်ပြီဆိုတော့သူတို့လူများမှာတယောက်တစ်ယောက်ကတော့နားလည်ရမှာပေါ့လားနားလည်ရမှာပေါ့ဗျာအခုသူတို့လူများနားလည်အောင်လုပ်တဲ့စနစ်မျိုးပေါ့နော်ပြန်ပါသူတို့ရဲ့ဗုဒ္ဓဘေးကတယောက်အချင်းချင်းကြောက်နေတယောက်နားလည်အောင်ဒါသ
ဒီလိုလောက်ကြဖို့ရပြောနေရတာမဟုတ်လားပြောပါတယ်ခင်ဗျဘုရားဗေဒချင်းချင်းနားလည်အောင်ဆိုတော့တယောက်နဲ့တယောက်ကလည်းရကုန်သားနဲ့ဗန်လေးသားဆိုဝေးကြီးဟုတ်လားရှင်ပါအာဒီသေကဘုရားနဲ့အဲဘာပြေသားဆိုလဲဝေးကြီးမဟုတ်လားဟုတ်တယ်ဗျာအဲ့လိုကျပါသားနဲ့ဆိုလဲဝေးကြီးဟုတ်လားဟုတ်တယ်ခင်ဗျအမေရိကန်သားနဲ့ဆိုတော့ဘိုးဝေးပေါ့နော်ဝေးတာပေါ့ခင်ဗျအဲ့လိုဝေးသားနဲ့ဟိုဘယ်လိုလုပ်ပြီးတော့လုပ်ပါလဲဆိုတော့ဒီတော့လေဝင်လိုက်နေပြီးတော့ပေါ့နော်ရှင်ပါတခါပြောမယ်เออดูปันเนลุถินะหาดูပြောมั้ยใช่มั้ยเออไอ้อะไรก็หุ่นหน่อยกูบ่รู้ลุติได้ดูอ่ะนี่ดูแล้วเว้ยอ๋อเปลี่ยนပြောมั้ยกูอาชีพเนี่ยเปลี่ยนပြောไม่ได้โหสีกันเนี่ยกูอยู่แล้วเลิกท่าแล้วถ้าเค้าจะพัดปี้ตาอยู่ล่ะไม่ตีพัดปี้ได้เนี่ยพัดปี้พัดปี้ตาอยู่ด้วยไอ้สีกันเนี่ยอเนทาอย่าฮะตะแกเราตรุป้าราก็ไม่รู้ติပြောออกมาเว้ยใช่มั้ยตรุป้าราแล้วไม่รู้ว่าไม่ตีกูตรุอ่ะติเลยสิตรุပြောด่าเลยไม่รู้ว่านี่ค้านมาเว้ยใช่มั้ยเออคันอะไรซะแซ่ดาวคันอ่ะหมอกูจะเปลี่ยนมาเว้ยเออไอ้หลูไม่เปลี่ยนได้หูรู้สึกเองกูเลยเว้ยตรุหนอกกูไม่ไล่ได้หรอกบอกออกมาป่ะเนาะถูกครับพี่ไอ้หลูอัจฉิจิ้งกูပြောดูเนี่ยอภโยคันดูแต่หลุดจ๋าป่ะเนาะจริงมาครับပြောดูเนี่ยอภโยคันดูลงออกมาတော့ရှင်เมียဆိုတော့ปูลงออกมาป่ะเนาะลงออกมาป่ะครับเอ๊ะมิ้งก็อภโยคันมั้ยถูกต้องมาเนาะจริงมาเอองาပြောได้แต่ละเมี้ยไล่ด่าပဲဟုတ်တော့ပါเนาะจริงပါเออไอ้လိုပဲเมี้ยလည်းငါပြောมาပဲไอ้มิ้นပြောได้แต่ละงาไล่ด่ามาပဲเนี่ยဟောဒီလိုမဟုတ်ล่ะဗျာเนาะဟုတ်ပါတယ်ခင်အဲ့ဒါကိုအဲ့လိုစီးစနစ်ကိုမတိလူကလည်းပဲအဲ့ဘတော်ဆာဒီလေမယားကိုအေးဆေးနေလဲနေပေါက်သွားကြတယ်သူကနည်းနည်းကောင်းကြတာပေါ့เนาะจริงပါဗျာအေးဆေးလို့ပေါက်တော့ကိုယ်စိတ်နဲ့ကိုယ်ကိုယ်ဆွဲပြီးလည်းမတည့်ကြတော့ဘူးပေါ့เนาะတည့်ကြတာလည်းဟောအဲ့လိုဖြစ်တာဗျာเนาะจริงပါเมียဆိုတာကတော့တော်တော့ကိုကိုသူ့ကိုကိုယူထားတယ်ရှင်မကိုလည်းပဲသူ့ပေးထားတယ်အဲ့ဒါဆိုကိုလည်းသူ့ကယူထားတယ်ရှင်မပြသူ့ကိုလည်းကိုကယူထားတယ်ဆိုတော့သူလည်းကိုနဲ့ဆက်လာရင်သူ့မရှိဘူးရှင်မကိုကလည်းသူနဲ့ဆက်လာရင်ကိုမရှိဘူးမရှိဘူးဒါငါတိနေတာငါလုံနေတာဘာကျွန်တော်ကပြောနေရမှာလဲနဲ့ဟောပြောလို့ဖြစ်ပါမလားဗျာတော့ဖြစ်ပါဘူးဖြစ်ဘူးတော့ကြားလည်းပြောလို့မဖြစ်ဘူးဟုတ်တော့လားเนาะဟုတ်ကြလည်းပဲသူ့မိမနဲ့ပြောရမယ်ဆိုရင်ငါသူ့မိမရဲ့ငါမိမရဲ့ပစ္စည်းဟာငါငါ့ကိုငါမပိုင်ဘူးညီမငါမိမကိုငါပေးထားတာလို့သူသိရမှာပေါ့เนาะသိရမှာပေါ့အဲ့ဒီသိရလဲသူမသိဘူးရเนาะဟုတ်တယ်ဗျာအဲ့တော့မထင်မထင်လို့ပဲပြောလိုက်ကြတော့ပါပဲပြောလိုက်ကြပါတယ်ဗျာတကယ်တော့ငါမိမကိုငါ့ကိုပေးထားပြီလို့ငါဘာမရှိတာကြီးဆိုတဲ့ခါကျတော့ဘယ်လိုလို့သူ့ငားနေညင်းနေလို့ကိုယ်ကမထိုးဘူးပေါ့နော်ညီမဗျာတခါမိမလုပ်တဲ့သူကလည်းအဲ့တည်းပဲငါယောက်ျားငါပြောနေတယ်ဆိုတာသူဆရာလုပ်နေတာမဟုတ်ဘူးတကယ်တော့ငါယောက်ျားငါကိုယ်တိုင်းကငါမဟုတ်တော့ဘူးညီမငါယောက်ျားကိုပေးထားတာဟုတ်ပါဗျာအဲ့တော့ငါကိုငါယောက်ျားယူထားတယ်ငါယောက်ျားကိုငါယူထားတယ်ကဲဒါလို့ဆိုတယောက်ကလည်းတယောက်ကိုတယောက်လုထားတာမဟုတ်လားဟုတ်ပါတယ်ခင်တယောက်ကိုတယောက်လုထားတယ်ဆိုရင်နားလေတယောက်နဲ့တယောက်နားလေတယောက်ပြောကြရမှာမဟုတ်လားပြောရမှာပေါ့ဘယ်လိုများမှာအဲ့လိုပြောနေလို့ချီးဘူးဟုတ်တယ်ခင်မတော်စတင်းမြတ်သွားတဲ့ဟာတော့တင်းမြတ်တာပေါ့ဗျာတော့ခင်ပါခင်အဲ့လိုပေါ့ဗျာနော်ဟုတ်ပါတယ်ခင်ခုပြောတော့ဒီခုနပရိသတ်ဖွက်လိုက်တာပေါ့နော်ခင်ပါခင်ဗုဒ္ဓပရိသတ်သမားကတော့သူလည်းတောတာဗံဘုရားရဲ့တပည့်ပဲตัวเล็กตะกระดาตัวเล็กนาจันตัวเล็กอรหะถั่วတော့ဗျာဟုတ်เนาะจริงๆติจริงตินี่ตัวเราเลยไปตะคาเตี่ยวเนี่ยเตี่ยวหาโพธิ์ติได้หลูอ่ะอติเนได้หลูก็เยอะมากพอเนาะเยอะอ่ะพอครับเออไอ้หลูโพธิ์ติได้หลูก็เลยไปอติเนได้หลูอ่ะเลยเปล่าจริงเยอะมากพอเนาะจริงครับเปล่าจริงเยอะมากพอคือตะแกเราติพี่ดาดูอ่ะก็เปลี่ยนเยอะๆไปมาพอเนาะจริงครับเออไอ้หลูล่ะไม่ติหลูอ่ะดูแล้วผิดอ่ะมาหมดล่ะผิดอ่ะพอเนี่ยปีกัดตะคู่เลยสวยไอ้หลูผิดอ่ะมาเนาะจริงครับတကယ်တော့အဲ့လိုကိုလူရစီးရဘယ်သူမှရှိဘူးဟုတ်တယ်အဲ့လိုမျိုးလို့တို့တယောက်နဲ့တယောက်တခါလေသူ့ငါပြောပိုင်ခွင့်ရှိတယ်ငါ့ကိုလည်းပဲသူ့ကပြောပိုင်ခွင့်ရှိတယ်ဟုတ်တော့လားနော်ပြန်ပါအဲ့သူပြောတာကိုလည်းပဲငါကမှန်တယ်လို့ထင်လို့ရှိရင်တော့မှန်တယ်ဆိုတဲ့ဟာတဲ့တော့ကျော်လည်းကျော်လို့မရတာဆိုတော့ငါနေပြောလဲငါမှန်ပါတယ်လို့ဆိုတဲ့ကြောင့်ตุ๊เปียนเปียวไปกวยชื่อเหรอဟုတ်လို့လားเนาะครับတကယ်တော့ပြန်ပြောပိုင်ခွင့်လည်းရှိတယ်သူကနေပြီးတော့ကိုပြောပိုင်ခွင့်လည်းရှိတယ်ဟုတ်လို့လားเนาะครับပြောပိုင်ခွင့်ရှိရဲ့ဆိုတော့ကိုမဟုတ်တယ်လို့ကြီးပြောရမှာပေါ့เนาะครับမပြောတတ်ကြဘူးလူတွေပြောတတ်ကြပါဘူးဟောအဲ့လိုဖြစ်တဲ့အတွက်ယုတ်လူလောကကြီးကလည်းပဲ
အကုန်လုံးကိုတောင်းတဲ့တောင်းတာလည်းဟာမကြနေတာလို့ပြောရမှာပေါ့နော်ဟုတ်ပါရဲ့ခင်ဗျာအဲ့ဒီဟာမကြနေတာကြီးကိုလှုပ်ခွန်လှုပ်ခွန်နေများလာပြီလို့ထင်တော့ကျတော့နောက်ထပ်မှာအကုန်အဲ့အိုင်နဲ့ပြည့်နေပါနော်ပြည့်တာပေါ့ခင်ဗျာအဲ့အိုင်နဲ့ပြည့်နေတဲ့အခါကျလူကဘူးလူနဲ့မတည့်ခြင်းဒီလူနဲ့မတည့်ခြင်းဟုတ်လို့လားနော်ဟုတ်တယ်ခင်ကိုဟွာတော့မလုပ်တယ်ဘူးလို့ထင်တရားတော့မလုပ်တယ်ဘူးလို့ထင်အခုလျှောက်ဖြစ်ကုန်တာမဟုတ်လားဖြစ်တာပေါ့အဲ့ရကိုမကုန်တာဗျာနော်ဟုတ်ပါရဲ့အဲ့တော့ပြောမယ်ဆိုရင်တော့ကျုပ်တို့ဘုန်းကြီးတွေကိုအဲသိခာဘုတ်တွေတင်တယ်ဆိုအဲ့သိခာဘုတ်တွေလေသူတို့ကအဲ့လိုတိထင်ပြီးတော့လိုက်နာတာမရှိဘူးညီမဟုတ်တော့အတိတင်ပြီးတော့လိုက်နာတာမရှိဘူးလို့ဆိုအဲ့သိခာဘုတ်တွေကတကယ်အုံတော့လည်းသူမရောက်ဘူးမရောက်ပါဘူးမရောက်တဲ့အခါကျတော့လည်းသူတို့ကကိုကအမှန်တရားတစ်ခါပဲဒေါ်ကြီးတွေမန်ကြီးတွေနဲ့ဟုတ်ပါဘုန်းကြီးမျက်နှာလေးကအဲ့လိုမျိုးလိုမျက်နှာဖြစ်သွားတာမဟုတ်လားမျက်နှာကြောတင်းကြီးနဲ့ဖြစ်တယ်အဲ့လိုဖြစ်သွားတာဗျာဟုတ်တယ်အဲ့တော့ဟာဘုန်းကြီးကလူတစ်မျိုးဖြစ်သွားတာဟာလို့နော်ဟုတ်ပါတကယ်တမ်းကတော့လူအစ်စ်ဖြစ်အောင်ပဲသူ့ကိုတကယ်အချက်လက်တွေသင်ပေးတာမဟုတ်လားဗျာသင်ပါဗျာအဲ့ဒီမောနေရဆိုတဲ့ဟာဆိုရင်ပထမဆုံးဝီနီးကိုတောင်းဖျားမပညာသေးခင်တော့တရားပဲတစ်ခါပဲဟောရသေးတယ်ဟောပြီးတော့ကြွနေပြီးတော့ဝီဟိုတယ်မေးတာပေါ့ဗျာကိုကြီးကျင်နေကဘယ်လိုကြည့်ရမလို့မေးရတာကြက်ကလေး10ကျက်လောက်ဟုတ်တော့70ကျက်20လောက်သူပြောတာအဲ့ဒါလေးကိုကြုံတယ်ပဲအကုန်လုံးအဲ့ဒီအချက်20လောက်ကိုလိုက်တာရင်ကိုပဲဒီခါလေးတော်တော့ကိုပဲဖြူကျင်သွားမှာပေါ့နော်ကျင်ပါဗျာရွာထဲသွားတယ်ရွာထဲမှာလူအလိုပဲနေလိုက်ပါတဲ့ကျင်ပါလူလည်းကြီးလို့ဟိုပြောဒီပြောဟိုလိုလေးဆိုဒီလိုလေးဆိုဟောပါတယ်ပြောဒီအမှန်နေလို့ပြောတယ်မလို့ပါဟုတ်ကဲ့အဲ့ဒါဆိုရင်ကိုပဲသူကတော့မပလီတော့ဘူးပြောမှာပေါ့နော်ဟုတ်ပါဘူးအဲ့လိုဆိုရင်သူပလီတဲ့ဆော်ဝဲကဝင်မှာတော့ဗောလားမဝင်ပါဘူးအရင်ကပလီတဲ့ဆော်ဝဲတွေကအကုန်လုံးပြက်ကုန်ပြန်ပါဟုတ်တော့ပါနော်ပြန်ပါဗျာအဲ့ဒါလိုပဲတခါတည်းအဲရွာထဲမှာတခါတည်းသုံးခံစားတယ်လို့ဆိုရင်ဟုတ်နော်ပြန်ပါဗျာအဲရွာထဲသုံးခံစားလည်းပဲအဲဘာရကျင်တယ်လို့ဘာမရကျင်ဘူးလို့တော့ဘာမှမလုပ်ဘူးလေပြန်ပါတကယ်တော့သူမရကျင်တာလည်းရှိမှာပေါ့နော်ပြန်ပါဗျာရကျင်တာလည်းရှိမှာပေါ့လုံးဝနေနေမရကျင်ရကျင်စားကြရရရတဲ့ဟာကစားလိုက်ဆွဲဟာမျိုးလို့ ਨੇ ဟောနေပြီလို့ဆိုရင်အဲ့ဆော်ကသူကောင်းနဲ့ဝင်တော့မှာမဟုတ်လားဝင်သွားပါဘူးဝင်သွားပြီဆိုရင်တော့ဘယ်သူနဲ့သူမတဲ့တာရှိအောင်ပါလေနော်ပြန်ပါဗျာအဲအကုန်လုံးအဲ့လိုသူ့ရဲ့ကျင့်ကြရလေးတွေဟာအချက်ကလေး20လောက်ရှိပြီပဲတကယ်ကိုကိုအဲ့လိုသာပြိပိတသာကျင့်နေတယ်ဆိုရင်ဟုတ်နော်ပြန်ပါဖြူစင်သွားမှာမဟုတ်လားဖြူစင်သွားမှာပေါ့ဗျာအဲ့လိုဖြူစင်သွားလို့ဆိုဘသူနဲ့မှမတဲ့တာလို့လည်းမရှိတော့ဘူးမရှိတော့လေအဲ့သူ့ကိုအာကိုနေလဲအာကိုကံကြီးလည်းမဟုတ်ဘူးသူ့ကိုဘုံတီးကံကြီးလည်းမဟုတ်ဘူးဟုတ်တော့လားပြန်ပါဖြူစင်တဲ့သူတယောက်ဖြစ်နေမှာဒီပါပဲသူသိတဲ့ဟာလေးကိုပြောရင်တော့ငါတို့နားထောင်မယ်ဆိုတော့လူတွေကတော့နားထောင်မှာပေါ့နော်ပြန်ပါဗျာတပ်တော်မဟုတ်ဘာဆိုပြီးတော့သွားတယ်လို့ရှိလဲသွားလေအဲ့ဒါမတော်ရင်လို့သွားဟာမင်းနတ်တရားကိုပဲဒီလိုနားမထောင်ပါဘူးလားပါလားလို့သူသိမ့်ဖြစ်ဘူးလေဒါပြန်ပါခင်ဗျာသူကဘလို့ဝင်စိတ်ဆိုးရင်းစိတ်မှန်ဒီဘာမှမရှိဘူးအဲ့လိုမရှိအောင်မဟုတ်ဘူးတခုနဲ့တခုနဲ့တင်ကြပေးတော့တာအားဗျဟုတ်ပါအချက်လည်းသိမ့်များတာမဟုတ်ဘူးဗျတော့ပြန်ပါအဲ့တော့အဲ့လိုမျိုးတော့လေလိုက်နိုင်ဖို့သိမ့်မလို့ရဘူးပေါ့ဘာလို့လဲဆိုတော့ကိုကတောက်စားတဲ့အဖြစ်တော့ရောက်သွားပြီလေပြန်ပါခင်ဗျာဒါဒီအဲ့ဒီရားတော့လေပြန်ပါဘာပေးပေးမပေးပေးဟုတ်လားလို့ပြန်ပါအဲသူတောင်းလည်းပဲမပေးလည်းပဲသူကဘာမှဖြစ်ဘူးစိတ်လည်းမဆိုးဟုတ်လားနော်ပြန်ပါဘာမှလည်းရတာလည်းဟုတ်ပါဘူးကွာနေလည်းစိတ်လည်းမပြတ်ဘူးညာတော့ပြန်ပါအဲအဲ့လိုမျိုးလို့လုပ်တဲ့အကျင့်ဟာဘုန်းကြီးကကျင့်တာဟုတ်ညာတော့ပြန်ပါတကယ်ကိုတရားကိုလိုလားပြီဆိုတဲ့သူကလည်းကျင့်တော့တာပေါ့ကျင့်ပြီဆိုရင်တော့သူ့ရဲ့ငိုတော့မဟုတ်ကဟုတ်ကလည်းသူလိုချင်တဲ့ဟာတွေကဘာသူမလိုချင်တဲ့ဟာတွေကဘယ်ဟာနဲ့ဆိုတဲ့သူတော်နဲ့ဝင်နေတဲ့ဟာတွေကနေပြီးတော့ကျင့်ကြည့်ကြတယ်မလုံတော့ဘူးလေပြန်ပါဗျာလုံတော့ဆိုသူကအော်အဲ့ဒီအရိယတရားကိုကျင့်လိုက်တဲ့အခါကျကိုရင်းနေရာလည်းပဲအဲသူကောင်းတဲ့ဘုံတော်ထဲမှာရှိနေတဲ့ငကိုအဲ့ဒါနဲ့လွဲချော်တဲ့ဟာတွေကအကုန်ပြတ်ကုန်မှာမဟုတ်လားပြတ်တာပေါ့ပြန်ဖြတ်တာလေဟုတ်တယ်ဖြတ်တဲ့အခါကျပြတ်ကုန်တဲ့အခါကျတကယ့်ကိုလူဖြူလူချောဖြစ်သွားမှာပဲမဟုတ်လားဖြစ်ပါရဲ့ခင်အဲအဲ့ဒါကိုယဟန်လို့ခေါ်တာယဟန်နေရာလည်းအဲ့ဒါကိုမသိဘူးမသိတဲ့အခါကျအဲ့ဒါလည်းမကျင့်ဘူးဟုတ်လားပြန်ပါအခုကျင့်တဲ့အခါကျရဟန်းနေလဲအဲ့လိုမဖြစ်ဘူးဗျာတော့ပြန်ပါဗျာသူတို့ကလည်းပဲလူတွေရဲ့ပေးတာကတာတွေလိုခြင်းဟုတ်တော့လားနော်ပြန်ပါဗျာအဲ့လိုဖြစ်ပြီးကြလားအဲ့ဒါနဲ့ပဲသူတို့ကပျော်မွေ့နေရတာတခြားလဲသူပျော်မွေ့စရာဖြစ်နေမသိဘူးလေပြန်ပါကိုကိုကိုဖြူစင်အောင်
นี่ไทยเนี่ยลูกสาวเลยรอบมันตีรู้หมดละมันตีรู้หมดเนี่ยเออไอ้ลูกมันตีเนี่ยจะไอ้เราเลยเจียมไม่เจียมเนาะเจียมเออไอ้ลูกผิดตาเนี่ยไอ้ลูกเบี้ยวไปเนาะไอ้ลูกเป็นมาเบี้ยวไปเลยสักไงอาสาลีเบี้ยวไปเนาะที่มาที่ซอเวตด้วยมาเนาะซอเวตด้วยน่ะบ้านเนี่ยด้วยเนี่ยกูจะกล้าပြောไล่ได้ซอเวตซอเวตเว้นเว้นกูเนี่ยดิตะโซตะคู่เล่นเนี่ยตะโซตะคู่ก้าวน่ะลุกๆก้าวน่ะลุกๆลุกไล่ได้ซอเวตเว้นซอเวตเว้นเนี่ยตัวเนี่ยญณาอณีทากูเล่นอ่ะบาเนี่ยฮะไม่ไจ้แต่ญณาอณีทาล่ะไจ้แต่ญณาอณีทาล่ะชูไล่ไอ้กูเล่นอ่ะบาชูล่ะเนี่ยအဲ့ဒါတွေလည်းဆော်ဝဲဝင်တာပဲမဟုတ်လားဝင်ပါတယ်ကျုပ်တို့လုံးသမျှဝင်တယ်ဗျာတော့ဟုတ်ပါတယ်အဲ့တော့ပြောလို့ရှင်တော့လူချင်းလူရဲ့ဆက်ဆံရေးအပိုင်းဆိုင်ရာရဲ့ဒီဟိုလိုပေါ့ဗျာတော့ခုတစ်ဖက်သူ့ကိုလွတ်လပ်မှုပြည့်စုံအောင်ဟုတ်ပါတော့ပြန်ပါလွတ်လပ်မှုပြည့်စုံအောင်ကိုကနေပြောပြီးပြုပြီးနေပြီးလို့ရှင်တော့ဒါကံမြောက်တယ်ပြန်ပါအဲ့ဒီကံမြောက်ပြီဆိုရင်အဲ့ကံဆော်ဝဲဝင်ပြီဆိုရင်တော့ဟုတ်ဒီလိုကတော့လူမျိုးဖြစ်ပြီလို့ပြောမှာပေါ့နော်ဖြစ်တာပေါ့ဗျာအဲ့လိုဆိုတော့အဲ့ဒီကံကိုပြန်ဖျက်ရမှာပြန်ပါလုံးဝအဲ့ဒီကံမျိုးမလုပ်ဘူးပြန်ပါဒီကံမျိုးလုံးဝမကျူးလုံဘူးပြန်ပါအဲ့ဒီလိုမျိုးနဲ့တာကိုကနေပြီးတော့အလေးလုပ်သွားပြီဆိုရင်ပြောတဲ့အခါမှာလည်းလုံးဝခဲလုံးကျူးတဲ့အနေအထားမျိုးတစ်ဖက်သူ့ကိုထိပါတဲ့အနေအထားမျိုးတစ်ဖက်သူ့မခံနိုင်တဲ့အနေအထားမျိုးမပြောဘူးပြန်ပါပြူလာလဲဘယ်လိုမှမပြူဘူးဟုတ်ပါလားပြန်ပါဆက်မျက်နှာအနေထားလဲတပတ်တူမခံနိုင်နဲ့မကြည်သားတဲ့အနေထားမျိုးမျက်နှာမထားဘူးပြန်ပါကဲအဲ့လိုဆိုလို့ရှိရင်ဟုတ်ပြုတ်ခေါင်းထဲဝင်နေတဲ့ဆော်ဝဲတွေအားကိုလိုဖြူစီစီနေဖြစ်နေမှာမဟုတ်လားဖြူစင်သွားတော့ပေါ့ဗျာကဲအဲ့လိုဆိုရင်ဒီလူအားတော့ဖြင့်အရိယာတရားကိုညင်တာဖြစ်နေပြီမဟုတ်လားဖြစ်တာပေါ့ဗျာဖြစ်တဲ့အခါကျပြောလဲအရိယာဖြစ်တော့တာဗျာတော့ပြန်ပါဗျာအေးအဲ့ညာကိုဘယ်လိုဒီခေါင်းထဲမှာရှိနေတဲ့ဘုံတော့နဲ့ကျုပ်တို့တကူလုံးရဲ့လှုပ်ရှားမှုတွေနဲ့ဆက်ဆက်တယ်လို့ဆိုတော့ပေါ့နော်ဆက်ဆက်ပါတယ်ခင်ဗျာဟုတ်ပါတယ်တကယ်တော့အဲ့ဒီရဲ့ဒီမတ်ကျောဆိုတဲ့ဟာတွေကဝါယာတွေပဲဗျဟုတ်ပါတယ်ဟုတ်တော့ဟုတ်တယ်ဗျအဲကျုပ်တို့ခြေပြားလေးကဖြစ်တဲ့အရာလဲကျုပ်တို့ဥတော်ထဲရောက်တာပဲရောက်တာပါခင်ဗျာလက်ပြားလေးကဖြစ်တဲ့အရာလဲဥတော်ထဲရောက်တာပဲရှားပြားလေးကဖြစ်တဲ့အရာလဲဥတော်တကူလုံးရဲ့ဖြစ်တဲ့အသေးကဖြစ်တဲ့အရာနှလုံးကဖြစ်တဲ့အရာဆုပ်ကဖြစ်တဲ့အရာဟုတ်လားပြန်ပါအကုန်လုံးကတခုတည်းရဲ့ကျုပ်တို့ရဲ့တခုတည်းရဲ့ဖြုတ်ရှားချက်များကျုပ်တို့ဥတော်တော်မှတ်တမ်းရှိတာပဲဒါကြောင့်ကံမပြောက်တဲ့အတွက်တော့ဘာမှသိဖြစ်ဘူးပေါ့နော်ပြန်ပါအဲကံမပြောက်တဲ့ဟာဆိုရင်တော့လေကံဆိုတာကသိုးတဲ့ဟာတွေဘူးဗျာနော်ပြန်ပါဗျာသိုးတဲ့ဟာတွေဆိုတော့ဒီလူလူလုံးဖြစ်တာပဲဟုတ်ပါတော့ဟုတ်ပါတယ်ဟိုသူကမဟုတ်ဒီသူကမဟုတ်ဟိုသူကမကြည်ဒီသူကမကြည်ဖြစ်တာပေါ့နော်ဖြစ်တာပေါ့ဗျာအဲ့လိုဖြစ်ရင်တော့လူလောကကြီးငြိမ်းချမှာမလားဗျာငြိမ်းချမှာပါဗျာအတကလေးနေရတာလေအများဆုံးတရားလောက်တော့ဟုတ်ပါငြိမ်းချမ်းပါအဲ့လိုမငြိမ်းချမ်းတဲ့အခါကျတော့ဘယ်နေရမှာမှမသိဘယ်လိုထိုင်ရမှာမှမသိဟောဖြစ်တော့လာတော့မဟုတ်လားဖြစ်တာပေါ့ခင်ဗျအဲ့တော့ပြောမစွေရုပ်တို့ဥတော်ထဲကိုရောက်ရင်တော့ချိုးတော့တာပဲဟုတ်ပါတော့ပြန်ပါကံလဲလုတ်တယ်ဒါအပြောနဲ့လုတ်ခြင်းလဲလုတ်တယ်အပြုနဲ့လုတ်ခြင်းလဲလုတ်တယ်မြင်တာအနေထားကိုလည်းအပန်းချိုးတယ်လှုပ်ချင်တယ်လှုပ်တယ်ဟုတ်တော့ပြန်ပါဗျာအဲ့ဒါတခုနဲ့လှုပ်လို့ချင်တာတော့အဲ့လှုပ်တဲ့ဟာဥတော်ထဲရောက်ပါပဲရောက်တော့ဥတော်ထဲရောက်ရင်အဲ့ဒါမျိုးတော့ထပ်ဆက်လှုပ်တယ်ပါပဲအော်တိုမက်တစ်လှုပ်ပါနော်ဟုတ်တယ်ဗျာအော်တိုမက်တစ်လှုပ်ပြီဆိုရင်ဒီလိုလူဆိုးဖြစ်ပါပြီချိုးတာပေါ့ဟုတ်တော့တော့အဲ့တော့အဲ့လိုမျိုးလို့ဒီဥတော်နဲ့ကျုပ်တို့ရဲ့ဥတော်နဲ့တခြားဒီအစိမ့်ပိုင်းနေနဲ့ဟိုဟာဝဲနဲ့ဆော်ဝဲပေါ့ဗျာနော်ပြန်ပါဗျာเออเดี๋ยวนี้ပြီးတော့ဒီခါလဲညွတ်တော့ဒီခလုတ်တွေပေါ့เนาะရှင်ပါအဲလက်တွေနဲ့လှုပ်နေတာတွေပါးတ်တွေနဲ့ပြောနေတာတွေကတော့ညွတ်တော့ဒီနောက်ထပ်တွင်းတဲ့တွင်းချက်တွေပေါ့เนาะရှင်ပါဗျာဟောညွတ်တော့ဒီအုံနောက်လို့ဆိုရဲဟာဝဲကိုတွင်းလိုက်လို့ရှင်တော့ဟောတွတ်ချော်ဝဲဖြစ်သွားဗျာရှင်ပါတွတ်ဒီတွင်းတဲ့အတိုင်းဝင်တာเนาะဟုတ်ပါဘူးအဲအဲ့လိုမျိုးလို့တွင်းတဲ့အတိုင်းဝင်တာလေးကိုတိပြီးရလားဟေးတို့အဲ့လိုမျိုးလို့တော့လွန်ကျူးတဲ့ဟာတော့ဖြင့်ဟုတ်တော့ထဲဝင်ခါလို့မကြိုက်ဘူးဟေးလို့ဆိုရတော့ထားကြလို့ပြောပါတော့ပြန်ပါဗျာပြန်ပါဗျာကဲဟုတ်ပြီကိုနိုင်ထိုးတော့မှာသိုးတော့ပဲလေဗျာတော်ကြတော့ဆိုတော့ဒါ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 